ရှင်ဒီဟာဗုဒ္ဓဘာသာဝင်သူတော်ရှင်များအတွက်အမတန်အလေးထားရမယ့်ကဆုံလားပြည့်နေ့ဖြစ်ပါတယ်ကဆုံလားပြည့်နေ့ဟာဘုရင်တို့ဗုဒ္ဓဘာသာဝင်သူတော်ရှင်များအတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ပတ်သက်ပြီးတော့ထူးခြားတဲ့နေ့တစ်နေ့လည်းဖြစ်ပါတယ်ဘယ်လိုထူးခြားတဲ့နေ့ဖြစ်တယ်လဲလို့ဆိုလို့ရှိရင်ဗျာဒိတ်ဖွားမြင်ဘောဓိပင်စံဝင်နိဗ္ဗာန်နံဆိုတဲ့လင်္ကာနေ့အညီဘုရင်တို့ဗုဒ္ဓဘာသာဝင်သူတော်ရှင်ဖြစ်တဲ့ပုဂ္ဂိုလ်များကိုယ်ွယ်အားထားရာဖြစ်တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟာအလောင်းတော်သူ့မိသားရှင်သေးဘွားကဒီပိကရမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ထံတော်အပေါက်မှာဘုရားစင်စစ်ဧကံဖြစ်လိမ့်မယ်လို့နိယတဗျာဒိတ်ကိုခံတော်မူတာနေ့ဟာလည်းပဲယခုလိုကဆုံလာပြည့်နေ့ပဲဖြစ်ပါတယ်ထိုနည်းတူစွာပါပဲမေရောမာယာရဲ့ဝန်းတော်မှဘုရားအလောင်းဖွားမြင်တော်မူတဲ့နေ့ခါလည်းပဲယခုလိုကဆုံလာပြည့်နေ့ပဲဖြစ်ပါတယ်ထို့နောက်ရသော်ဘုရားတင်ကိုယ်တော်မြတ်ကြီးဟာဗောဓိပင်အောက်အပရာစိတရွှေပလင်းတော်မှာတစ္ဆာလေးပါးတရားကိုသိမြင်ပြီးတော့တပ်ပြိမှုတဉာဏ်တော်မြတ်ကိုရရှိပြီးဘုရားအဖြစ်သို့ရောက်တော်မူတဲ့နေ့ခါလည်းပဲယခုလိုကဆုံလာပြည့်နေ့ပဲဖြစ်ပါတယ်ထို့နောက်ဘုရားရှင်ကိုယ်တော်မြတ်ကြီးကတက်တော်80ဝါတော်45ဝါရတဲ့ချိန်ကာလမှာကုတင်နာယုံမန္တမင်းတို့ရဲ့အင်ဂျင်တော်မှာပြိနိဗ္ဗာန်ဝင်ဆန်းတော်မူတဲ့နေ့ခါလည်းပဲယခုလိုကဆုံလာပြည့်နေ့ပဲဖြစ်ပါတယ်ဒါကြောင့်ဒီကဆုံလာပြည့်နေ့ဟာဘုရားရှင်နဲ့ပတ်သက်ပြီးတော့အလွန်ထူးခြားတဲ့ဘုဒ္ဓဝင်မှတ်တမ်းကြီးများကိုစက်ထူနိုင်ခဲ့တဲ့နေတူနေမြတ်ကြီးဖြစ်တယ်လို့ဆိုလိုခြင်းဖြစ်ပါတယ်အဲ့ဒါလိုကဆုံလာပြည့်နေ့ခါထူးခြားတဲ့နေတူနေမြတ်ကြီးဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့ကဒီကဆုံလာပြည့်နေ့ကိုဗုဒ္ဓနေလို့သတ်မှတ်တော်မူကြပြီးဘုရားရှင်ကိုယ်တော်မြတ်ကြီးဘုရားဖြစ်တော်မူစားကကျွေးတော်မူခဲ့တဲ့ဥဒန်းဂါထာတော်များနှင့်ပဋိစ္စသမုပ္ပါပါဠိဒေသနာတော်များကိုရွတ်ပတ်ပူဇော်ကြကဗုဒ္ဓရဲ့အခါတော်နေ့တနေ့အဖြစ်မြန်မာနိုင်ငံအနှံပြားမှာတခန့်တနာကျင့်ပပူဇော်ကြခြင်းလည်းဖြစ်ပါတယ်အဲ့ဒါလိုကဆုံလာပြီဗုဒ္ဓနေ့ကျင့်ပပူဇော်ကြတဲ့အခါကာလမှာမိမိတို့ရဲ့တန်တာမှာဘာတွေအာယုံပြည့်ပြီးတော့ပူဇော်သင့်တယ်လေလို့ဆိုလို့ရှိရင်ဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တွေကဂုဏ်တော်တပါးပါးကိုစိတ်ရောအာယုံပြည့်ပြီးတော့ဗုဒ္ဓနုတ္တတိဘဝနာများလေးပွားများဖို့လိုအပ်ပါတယ်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တပါးပါးကိုအဖန်မှန်အထက်ထက်မပြတ်မလပွားများအားထုတ်တော်မူကြဖို့လည်းပဲတိုက်တွန်းလိုပါတယ်အဲ့ဒါလိုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်များကိုအဖန်မှန်အထက်ထက်မပြတ်မလပွားများအားထုတ်တဲ့ဗုဒ္ဓနုတ္တတိဘဝနာကိုပွားများကြပြီဆိုလို့ရှိရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကမန္တမင်းကြီးကိုဟောတော်မူတာရှိပါအဲ့ဒါလိုငါဘုရားရဲ့ဂုဏ်တော်တွေကတပါးပါးကိုအာယုံပြုပြီးတော့အမြဲမပြတ်ပွားများနေကြမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်များရဲ့တန်တန်မှာရာဂဒေါသမောဟလို့ဆိုတဲ့ထကြွတောင်းကျမ်းတဲ့စိတ်တွေမဖြစ်ဘဲနဲ့မိမိရဲ့တန်တမာဖြစ်တဲ့စိတ်ကလေးကဗုဒ္ဓနုတ္တတိလို့ခေါ်တဲ့ကမ္မထံအပေါ်မှာဖြောင့်မတ်စွာရှိနေမှာဖြစ်ပါလေ။အဲ့ဒါလိုမိမိရဲ့စိတ်ကလေးဗုဒ္ဓနုတ္တတိကမ္မထံရဲ့အာယုံရဲ့အပေါ်မှာဖြောင့်မတ်စွာရှိနေပြီဆိုလို့ရှိရင်မိမိတို့ရဲ့တန်တမာဝမ်းမြောက်မှုလို့ခေါ်တဲ့ပါမုစတရားကလည်းဖြစ်နိုင်လာပါလေ။အဲ့ဒီဝမ်းမြောက်မှုလို့ခေါ်တဲ့ပမုစတရားဖြစ်လာပြီဆိုလို့ရှိရင်နှစ်သက်မှုလို့ခေါ်တဲ့ပီတိတရားလည်းမိတဲ့တန်တမ်းအဖြစ်လာနိုင်ပါလေ။အဲ့ဒီနှစ်သက်မှုလို့ခေါ်တဲ့ပီတိတရားဖြစ်လာပြီဆိုလို့ရှိရင်မိမိရဲ့တန်တမ်းမှာရှိတဲ့စိတ်စေတသိက်တွေငြိမ်းမှုလို့ခေါ်တဲ့ပတ္တတိတရားကိုလည်းမိမိတို့ခံစားရရှိနိုင်ကြမှာဖြစ်ပါတယ်။အဲ့ဒီငြိမ်းမှုလို့ခေါ်တဲ့ပတ္တတိတရားရရှိပြီဆိုလို့ရှိရင်မိမိရဲ့တန်တမ်းမှာကိုယ်စိတ်နှပြချမ်းသာမှုလို့ခေါ်တဲ့ဒုက္ခတရားကိုလည်းရရှိခံစားကြမှာဖြစ်ပါတယ်။အဲ့ဒီကိုယ်စိတ်နှပြချမ်းသာမှုလို့ခေါ်တဲ့ဒုက္ခတရားရရှိပြီဆိုလို့ရှိရင်
စိတ်တည်ကြည်တယ်ဆိုတဲ့တမာရီတရားကိုလည်းမိမိရဲ့တန်တမာရရှိကြမှာဖြစ်ပါတယ်အဲ့ဒါလိုမိမိရဲ့တန်တမာပါမောဇ္ဇပီတိပတ္တတိဒုက္ခတမာတိလို့ခေါ်တဲ့တရားတွေအစဉ်အဆက်ဖြစ်ပေါ်ပြီးတဲ့နောက်ပိုင်းရုပ်တရားနံတရားတွေရဲ့အပေါ်မှာဖြစ်ချင်းရုပ်ဖြစ်ချင်းကျုပ်ချင်းဆိုတဲ့သဘောတရားတွေကိုမိမိတို့ရှုမှတ်ပြီးတော့ဝိပဿနာတရားအလင်းတို့ရောက်ရှိမယ်ဆိုလို့ရှိရင်ကိုယ်တော်ကိုစူးစက်စက်ရှုမှတ်ပြီးဆက်လက်ပွားများနေပါမယ်ဆိုလို့ရှိရင်ဖြင့်ဝိပဿနာဉာဏ်များအစဉ်စဉ်မိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာပြီးတော့ဒုက္ခကတိချုပ်ငင်းရာအစစ်မှန်ဖြစ်တဲ့နိဗ္ဗာန်ဓာတ်ကိုမဉ္ဇဉ်ဖူဉ္ဉံတို့ဖြင့်သိမြင်ဆဲအောင်နိုင်ကြမှာဖြစ်ပါလေ။ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့အနေနဲ့ယခုကဲ့သို့ကဆုံလာပြီးအမတန်ထူးခြားတဲ့ဗုဒ္ဓနေ့အခါသမယနဲ့ကျုံတဲ့အခါကာလမှာဘုရားရှင်ရဲ့ဂုဏ်တော်များကိုအဖန်ဖန်အထက်ထက်ပွားများတော်မူကြပြီးဘေးရန်အန္တရာယ်အနှောက်အယှက်အန္တရာယ်ယောဂအန္တရာယ်စတဲ့အန္တရာယ်မျိုးမျိုးတွေကင်းစင်ပပျောက်ကြလျက်ဒုက္ခကတိချုပ်ငင်းရာအစစ်မှန်ဖြစ်တဲ့နိဗ္ဗာန်ချမ်းသာမြတ်ကိုမဉ္ဇဉ်ဖူဉ္ဉံတို့ဖြင့်မျက်ပေါက်ပြုနိုင်ကြတဲ့သူတော်ရှင်များဖြစ်ကြပါစေလို့ဆုတောင်းပတ္ထနာပြုလိုက်ပါသည်